အားလုံးပဲမင်္ဂလာပါရှင်။အမျိုးသမီးတို့အတန်းတွေကြောင်းရှုစားကြရမှာပါ။ဒီစီစဉ်ကတော့နိုင်ငံအရေးရကအမျိုးသမီးတွေရဲ့မတူညီတဲ့အနာဂတ်ရည်မှန်းချက်တွေ၊မျှော်လင့်ချက်တွေ၊ခက်ခဲကြမ်းတမ်းတဲ့ဘဝတွေကိုသူတို့ဘယ်လိုဖြတ်သန်းခဲ့ကြလဲ၊လက်ရှိမှာရောဘာတွေရင်ဆိုင်နေကြရလဲဆိုတဲ့အကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။အမျိုးသမီးတို့အတန်းစီစဉ်မှာဒီတစ်ပတ်ပြောပြမယ့်အကြောင်းအရာကတော့လက်ရှိဖြစ်နေတဲ့နိုင်ငံရေးပြည်ပခါတွေထဲမှာအမျိုးသမီးတွေရင်ဆိုင်ကြုံတွေ့နေရတဲ့လိင်ကျန်းဖတ်မှုကြောင့်ပါလက်ရှိပြည်ပခဖြစ်စဉ်တွေမှာအမျိုးသမီးတွေရင်ဆိုင်ကြုံတွေ့နေရတဲ့လိင်ကျန်းဖတ်မှုနဲ့ပတ်သက်လို့မြမအမျိုးသမီးတမကရဲ့နိုင်ငံရေးမတည်ငြိမ်မှုနဲ့အတူအမျိုးသမီးတွေရင်ဆိုင်နေရတဲ့လိင်ကျန်းဖတ်မှုများသုံးသက်ချက်စာတန်းကိုကိုးကားပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီအချက်လက်တွေကမြမအမျိုးသမီးတမကကတိုင်းဒေသကြီးတွေဖြစ်တဲ့ကင်းဒီစကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းအေရီတိုင်းစတဲ့နေရာတွေကနေပြီးတော့ကောက်ခံထားတာဖြစ်ပါတယ်2022ခုနှစ်ဖေဖော်ဝါရီလဒီအာနာသိမ်းပြီးနောက်ပိုင်းကလေးကဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေကိုတနစ်တာအတွင်းလက်လန်းမိသလောက်ကောက်ခံခဲ့တာဖြစ်ပါတယ်အဲ့တော့ဒီစစ်တမ်းကောက်ယူမှုကနေအမျိုးသမီးတွေပေါ်လည်းအကြမ်းဖက်မှုဖြစ်စဉ်စုစုပေါင်း59မှုရှိတာကိုတွေ့ရပါတယ်အဲ့တော့59မှုထဲမှာဆိုရင်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုက36မှုအိမ်တွင်းအကြမ်းဖက်ခံရမှုက23မှုရှိတာကိုတွေ့ရပါတယ်အဲ့တော့ဒီမှာဆိုရင်ဒီအချက်လက်တွေကိုကြည့်မယ်ဆိုရင်အာနာသိမ်းပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံမှာလိမ်မိုင်းဆိုင်ရာအကြမ်းဖက်ခံရမှုတွေက60ရာခိုင်နှုန်းလောက်ရှိပြီးအိမ်တွင်းအကြမ်းဖက်ခံရမှုထက်ပိုများနေတာကိုတွေ့ရပါတယ်နောက်ပြီးတော့လိမ်အကြမ်းဖက်မှုတွေကိုကျူးလွန်တဲ့အဖွဲ့အစည်းတွေကိုကြည့်မယ်ဆိုရင်စစ်တပ်သာမကဘူးဒီအခြားလက်နက်ကိုင်အဖွဲ့အစည်းတွေဒါတွေမကသေးပါဘူးအရက်သားအချင်းချင်းကျူးလွန်ခံရတဲ့အမှုတွေလည်းရှိပါတယ်ဒီမှာဆိုရင်ရသားချင်းချင်းကျူးလွန်ခံရတာက46မှုနဲ့အများဆုံးရှိနေတာကိုတွေ့ရပါတယ်အဲ့တော့ဒီထဲမှာပဲရသားချင်းချင်းကျူးလွန်ခံရတဲ့ဟာတွေကိုထပ်ပြီးတော့ကြည့်မယ်ဆိုရင်ဒီထဲမှာဆိုရင်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုက23မှုအိမ်တွင်းအကြမ်းဖက်ခံရမှုက23မှုရှိတာကိုတွေ့ရပါတယ်ဒါကတော့ညီလူညီမဖြစ်နေတာကိုတွေ့ရပါတယ်ဒါကတော့ရသားချင်းချင်းကျူးလွန်တဲ့လိမ်အကြမ်းဖက်မှုတွေပါဒီမှာဆိုနှစ်ခုပေါ့နော်နှစ်ခုရှိပါတယ်ရှင့်ထပ်ပြီးတော့ကြည့်မယ်ဆိုရင်ဒီအရက်သားချင်းချင်းလည်းကြမ်းဖက်ခံရမှုမှာပဲ ARB တိုင်းမှာစက်တက်မှုနဲ့အများဆုံးရှိနေတာကိုတွေ့ရပါတယ်။ကရင်လီမှာ6မှု၊မကိုးမှာ4မှု၊မကွေးမှာ1မှု၊စကိုင်းမှာ1မှုရှိတာကိုတွေ့ရပါတယ်။စစ်တပ်ကတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာအမျိုးသမီးတွေကိုမရင်ကျင်တာတွေ၊ဖမ်းဆီးပြီးမီးရှို့တပ်ဖြတ်တာတွေအများပြားရှိနေပေမဲ့ဆက်သွယ်ရေးအခက်အခဲနဲ့အသက်အန္တရာယ်ထိခိုက်မှာစိုးရိမ်မှုတွေကြောင့်အချက်လက်ရယူမှတ်တမ်းတင်ဖို့ခက်ခဲနေပါသေးတယ်ရှင်။အခုဆက်ပြီးတင်ဆက်ပေးမှာကလက်တလောဖြစ်ပွားနေတဲ့အမျိုးသမီးတွေနဲ့ပတ်သက်တဲ့သတင်းပဲဖြစ်ပါတယ်ပထမအဆုံးပြပြပေးမှာကဆင်းရနာတိန်းတဲ့နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီကအရသာပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာနဲ့ပတ်သက်တဲ့သတင်းပဲဖြစ်ပါတယ်2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်အောက်တိုဘာလ31ရက်နေ့ထိစစ်ကောင်စီကအပြစ်မဲ့ပြည်သူအယောက် 4,160 ကျော်ကိုတပ်ဖြတ်ခဲ့ပြီးအဲ့ဒီထဲမှာအမျိုးသမီးက 15.4 ရာခိုင်နှုန်းအယောက် 630 ပါဝင်တယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင်း AABB ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်အောက်တိုဘာလ31ရက်နေ့ထိဖမ်းဆီးထိန်းသိမ်းခံရတဲ့အမျိုးသမီးက20ရာခိုင်နှုန်း 9,083 ယောက်ရှိပါတယ်2023ခုနှစ်အော်တိုဘာလ1ရက်နေ့ကနေအော်တိုဘာလ31ရက်နေ့ထိကောက်ယူထားတဲ့စည်းရင်းတွေအရနိုင်ငံတစ်ဝှမ်းလုံးမှာစစ်ကောင်စီကြောင့်အမျိုးသမီး16ယောက်အမျိုးသား62ယောက်စုစုပေါင်း89ယောက်တေဆုံးခဲ့ပြီးစကိုင်းတိုင်းမှာအယောက်40နဲ့တေဆုံးမှုအများဆုံးဖြစ်ပါတယ်2023ခုနှစ်အော်တိုဘာလ1ရက်နေ့ကနေအော်တိုဘာလ31ရက်နေ့ထိစစ်ကောင်စီကအမျိုးသမီး18ယောက်အမျိုးသား34ယောက်စုစုပေါင်း52ယောက်ကိုဖမ်းဆီးခဲ့ပြီးမန္တလေးတိုင်းမှာ18ယောက်နဲ့အများဆုံးဖမ်းဆီးခံခဲ့ရတာပါအခုနောက်ထပ်ပြောပြပေးမှာကထိုင်းအထက်ချုပ်ဆက်ယုံမှာပိတ်လောင်ခံရတဲ့မြန်မာအမျိုးသမီး10ဦးကိုကယ်တင်ခဲ့တဲ့တဲ့မှာထိုင်းနိုင်ငံဘန်ကောက်မြို့ကထိုင်းနိုင်ငံသားပိုင်အထက်ချုပ်ဆက်ယုံတစ်ခုမှာအခမ်းပိတ်လောင်ခိုင်းစေခံနေရတဲ့မြန်မာမျိုးသမီး10ယောက်ကိုအော်တိုဘာလ10ရက်နေ့ကကယ်တင်ခဲ့ပြီးနိနာကြီးရဖို့ဆောင်ရွက်နေတယ်လို့မြမအလုသမာကူညီဆောက်ရှောက်ရေးဖွဲ့ MHAC ကနေသိရပါဗျ။အထက်ချုပ်ဆက်ယုံမှာလှုပ်လှုပ်ကြိုင်မှုအတွက်စကိုင်းတိုင်းနဲ့ပဲခူးတိုင်းတို့ကရောက်လာတဲ့မြန်မာမျိုးသမီး10ယောက်ဟာအခမ်းပိတ်လောင်ခိုင်းစေခံရတာနဲ့
လောကခေါင်းမုံဖြတ်ခံရတာတွေကြောင့်မြန်မာလူထုမှအကူအညီဆောက်ရှောက်ရေးဖွဲ့စည်းကိုဆက်သွယ်အကူအညီတောင်းခံခဲ့ပါတယ်။အခန်းပိတ်လောင်ခံရတာလောကခေါင်းမုံဖြတ်တာတို့အတွက်ထိရောက်တဲ့နစ်နာကြေးရအောင်အလို့ရှင်ကိုတရားစွဲဆိုထားတယ်လို့သိရပါတယ်။အခုတစ်ခါမှာတော့ဘုံခုချင်းနဲ့တိန်းရှောင်နေတဲ့သားမိနှစ်ဦးမြေပိတေဆုံးခဲ့တဲ့တဲ့တင်တစ်ပုဒ်ပါ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးအန္တရာယ်ကိုရှောင်တိမ်းမှုဘုံခိုချင်းနဲ့တိန်းရှောင်နေတဲ့သားမိနှစ်ဦးဘုံခိုချင်းပြိုကျကမြေပိတေဆုံးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။တေဆုံးသွားတဲ့သားမိနှစ်ဦးဟာနိုဝင်ဘာလ၁ရက်ညကဘုံခိုချင်းနဲ့ဝင်ရောက်ခိုးလုံခဲ့ပြီးနိုဝင်ဘာလ၂ရက်နေ့မနက်မှာပြန်ထွက်လာတာမရှိသေးတဲ့အတွက်ရှာဖွေကြည့်ရမှာမြေပိတေဆုံးနေတာဖြစ်တယ်လို့နတ်ခွန်ရွာသားတို့ကပြောပါဗျ။စင်မာဝဲမြို့နယ်မှာဈေးရောင်းနေတဲ့အမျိုးသမီးတူပြစ်သက်ခံရတဲ့တဲ့င်းကိုလည်းပြောပြပေးပါဦးမယ်။စင်မာဝဲမြို့နယ်ကြက်မွေးနှုတ်တဲတိုက်ကျေးရွာနေအသက်20ကျော်အမျိုးသမီးတူဟာနေအိမ်ဈေးဆိုင်မှာဈေးရောင်းချနေတဲ့အချိန်လူတစုကတနက်နဲ့လာရောက်ပြစ်ခတ်ခဲ့ပြီးဈေးဆိုင်မျက်နှာချက်မှာလည်းလက်လုံးပိုင်းတစ်လုံးတင်ထားခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။ပြစ်ခတ်ခံရတဲ့အမျိုးသမီးဟာဦးကောင်းနဲ့ရင်ဘတ်တို့မှာကြီးထိမှန်ဒဏ်ရာရရှိခဲ့ပြီးအခင်းဖြစ်တဲ့နေရာမှာပဲတေဆုံးသွားခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအလောက်ကန်ရှာဖတ်မှုဝင်ငွေကျပ်တဲမှုအစရှိတဲ့ထွေထွေအကျပ်တဲတွေဆိုင်နေရတဲ့ကျေးလက်ဒေသကမျိုးသမီးငယ်တွေဟာနေရက်ကိုစွန့်ခွာပြီးလဆာကောင်းကောင်းရရှိမယ်ဆိုတဲ့မလုံးပင်းမှုတွေကိုယုံကြည်ပြီးနိုင်ငံရဲ့ကြားမှာအိမ်ကူအလုပ်တွေတွားရောက်လောက်ကန်နေကြရပါတယ်။အခုတခါတင်ဆက်ပေးမှာကစားဝတ်နေရေးပြည်လည်ဖို့အတွက်တစ်ဖက်နိုင်ငံမှာအလုပ်လုပ်ဖို့တွားရောက်ခဲ့ပေမဲ့လည်းလူ့အခွင့်အရေးချိုးဖောက်ခံနေရတဲ့အမျိုးသမီးတွေရဲ့အတန်တွေပဲဖြစ်ပါတယ်။ကျမတို့အနေနဲ့လုံခြုံရေးအရာအမျိုးသမီးတွေရဲ့မျက်နှာကိုဖော်ပြပေးလို့မရတာကြောင့်အတန်နဲ့ပဲဖော်ပြပေးထားပါတယ်ရှင်။မသိလို့ရှိရင်ညီမတို့ကရောင်းစားခံနေရတဲ့ပုံစံလေးတူတယ်ပေါ့နော်။စာတဲချုပ်လိုက်လည်းကိုယ်တိမသိရဘူး။တတိယကကတ်ပေးလိုက်တယ်ဒါနေလို့နှစ်နှစ်ပြီမှနှုတ်ပြန်ရမယ်ဆိုတဲ့ပုံစံတူလာတဲ့ခါကျမှညီမတို့ကသိရတဲ့အနေအထားရှိတယ်နော်။တို့ရဲ့စာချုပ်ပါစီကင်းချက်ဆိုရှင်တခြားအင်ဂျင်တွေကြောင်းမှလည်းမရှိတော့ဘူး။ဒီ6လကျော်ကိုစာအုပ်လုပ်ပြီးအဲကတ်ရပြီးနောက်ပိုင်းမှာ။အဲအဲ့လိုမျိုးသိထားတယ်ဒါပေမဲ့သူတို့ကအဲ့ဒီမျိုးကြတော့အဲ့ဒီစာစီကံချက်တွေကိုညီမလိုပန်းကနေပြောလို့ရှိရင်ညီလိုပါတိလို့လည်းညာတိလို့လည်းဆိုညီမလိုလက်ယူရတဲ့အထူးဖြစ်တယ်ပေါ့နော်ဒီဘက်ရောက်လာတော့စင်တီမလာတော့ပြောပြရင်တော့ဒီ ire မှာ post ပို့တယ် ire ရောက်လာတော့ဘာမှလုပ်လို့မရအစားတော့ဆိုလို့ရှိရင် coffee ထုတ်ခင်းချင်ပြီးဒါလေးပဲစားရတာနဲ့အခုရောက်မှရှိနေတဲ့သူလည်းလုံးဝစင်တီပြီးပေါ့နော်ညီမတို့ကဘာမှမသိဘူးလေညီမအကြောင်းပြခါစားပဲရှိသေးတယ်ခုံးတော့မတုံရဘူးအကြောင်းမဆိုလို့ရှိရင်တော့အဲ့လိုဆိုတော့အမတရားကဣရဲမကောင်းလေကောင်းလေလို့ပြောနေမှာဘာမှမသိဘူးဣရဲနေငယ်ကအရင်ကောင်းဆုံးပဲအဲ့လိုပြောတာလေအဲ့လိုပြောဆိုရင်ညီမတို့လည်းစိတ်ပါပြီးမှလာချတာဒီပဲအကုန်လုံးကတော့ကိုယ်နိုင်ငံကိုဒီလိုမျိုးဒုက္ခရောက်တဲ့အချိန်မှာပြန်ချင်ကြတဲ့လူတွေပဲပေါ့နော်ဒါပေမဲ့အေဂျင့်တွေကတောင်းပန်ယူမှုတောင်းခံမှုလုံးဝမရှိတဲ့ခါကျတော့ညီမတို့ကတချို့တွေဆိုရင်ရိုင်းနဲ့ခံရတယ်တချို့တွေဆိုရင်တအားကြီးအစားအသောက်တွေလေးငှားရမကြွေးနေတဲ့ဟိုရိုင်းနဲ့နှင်းဆဲခံရတဲ့အချိန်တွေအားရှိတယ်ပေါ့နော်ဒီနိုင်ငံကတော့ဆင်ပြေဖို့မလာကြပါနဲ့လို့ပါလို့လဲဆိုဒီနိုင်ငံမှာရှင်နေတဲ့သူတွေကမိမတန်ရုံးလည်းမရှိဘူးဆိုတော့အနေချင်းခံရရင်လည်းခံရတယ်လို့ပဲသူတို့ကဘာမှမလုပ်ဘူးအဲ့လိုမျိုးပြောထားပြီးဆိုတော့ကိုယ်ကခံရရင်လည်းအဲ့ဒါကြောင့်မလို့ဒီလိုဖြစ်ဒီနိုင်ငံကျတော့မလာကြနိုင်ဘူးအခုတစ်ခါမှာတော့တစ်ဖက်နိုင်ငံမှာလှုပ်လှုပ်ကန်နေတဲ့အလုပ်သမားတွေကိုကူညီဆောင်ရွက်ပေးနေတဲ့အလုပ်သမားရေးလှုပ်ဆောင်နေသူတယောက်နဲ့တွေ့ဆုံမေးမြန်းထားပါတယ်အနာသိမ့်ပြီးတဲ့နောက်ပိုင်းမှာပေါ့နော်ဒုက္ခအခက်ခဲတွေဖြစ်လာတဲ့ခါကျတော့အလုတ်ကန်ရှားပါတဲ့ခါကျတော့နိုင်ငံခြားထွက်ဖို့စက္ကူရှိကြတယ်ပေါ့နော်အကုန်လုံးအဲ့တော့ဒီတိမမှဟလာစင်ကာပူကပြန်လာတဲ့လူတွေရှိတယ်အဲ့လိုတွေကကျတော့နည်းနည်းလမ်းကြောင်းလေးတွေတိတဲ့ခါကျတော့သူတို့ကအေဂျင့်တွေထောင်ကြတယ်အေဂျင့်အလိုလူပို့တယ်ပေါ့နော်ဟောဘက်ကရှင်းပြနေတဲ့ကလူတွေပုံများတယ်ခင်ဗျာအဲ့ဒုက္ခရောက်တဲ့လူတွေတိမအများဆုံးအဖက်ကလူတွေကပို့ပြီးတော့များတယ်လူဥယျာဉ်များတယ်ပြီးတော့ဒီအဖက်နိုင်ငံတွေကကျတော့ဗုဒ္ဓဘာသာကျတော့အရင်မခေါ်ဘူးပေါ့နော်ဗုဒ္ဓဘာသာလို့မပြောရဘူးခရီးရန်လို့ပဲပြောရသေးတယ်ဗုဒ္ဓဘာသာမှတ်ပုံနဲ့တိုင်တော်ပြီးတော့တောင်မှခရီးရန်လို့ပြောရတယ်အဲ့လာမှဟိုဘက်ကဗုဒ္ဓဘာသာဆိုပြန်ပို့တယ်သူတို့တွေကမကြိုက်ဘူးပေါ့နော်တကယ်တမ်းသူတို့ကမြန်မာနိုင်ငံကသူတို့ကိုPV passport visa နဲ့အလေဗီဇာနဲ့ခေါ်သွားတယ်အလေဗီဇာနဲ့ခေါ်ပြီးတော့ဟိုရောက်တဲ့ခါကျတော့အလုတ်တွေအလုတ်ကန်ရှာဖွေခိုင်းတယ်ပေါ့အိမ်ကူအလုတ်တွေလုတ်ခိုင်းတယ်တချို့ဆိုရင်၄လစာ၅လစာတချို့ဆို၈လစာ၈လကြည့်လုတ်တယ်သူကြက်မှမရဘူး၈လတိတောင်မှမရတဲ့လူတွေရှိကြတယ်အဲ့လိုမျိုးဖြစ်တဲ့ခါကျတော့လေမြန်မာနိုင်ငံ agent ကိုဖုန်းဆက်ကြတယ်မြန်မာအေဂျင့်ကလည်းဘာမှလုပ်ပေးတာမရှိဘူးတာဝန်ယူမှုမရှိဘူး။ဟိုဘက်အေဂျင့်ကလည်းတာဝန်ယူမှုမရှိဘူးပေါ့နော်။
လောက်ခလာကြတဲ့ကိစ္စတွေလည်းအများကြီးရှိတော့ရှိတယ်ခင်ဗျာဟုတ်ကဲ့တန်ရောက်လာတဲ့လူရှိတယ်ခင်ဗျာဟုတ်ကဲ့ဒီပေါင်းအခုဆိုရင်50ကျော်လောက်ရှိသွားပြီပေါ့နော်2021ကလေးကဒီပြဿနာစတက်တာဆိုတော့2021ကစပြီးတော့ကျွန်တော်လောက်တာဆိုတော့လူပေါင်း50လောက်ကျော်သွားပြီပေါ့နော်မိသားစုတွေလည်းတိတ်တိတ်နေပေါ့နော်တကယ်တမ်းဆိုတော့တော့ဒါကိုသားသမီးကတော့ channel လည်းမလုပ်နဲ့ special စစ်စစ်ပြီးတော့မှဟလာ agent တွေပြောတိုင်းလည်းမယုံနဲ့အခုဆိုရင် line model မှာဆိုရင်ဟလာဟိုပုံမှန်ကနေပြီးတော့မြန်မာပေးပြန်ရအောင်လုပ်ပေးပြန်ပတ်စံဘလောက်ပေးအဒီလိုမျိုးတွေတမဲ့ကိုယ့်မြန်မာနိုင်ငံသားတွေကလည်းပြောတာနဲ့ယုံကြည်ကြတာပေါ့နော်ရှက်ရှက်ပဲယုံတယ်ဒီအလုပ်သမားတွေကကြတော့လဲငါတို့ကဟိုဒီနိုင်ငံမှာဒီလိုရောက်နေပြီလဲဟိုပေါ့ပြန်လာဖို့အတွက်ကိုအမြဲတမ်းစက်တာကြက်စရာမလိုဘူးနဲ့ပေါ့နော်ကိုယ့်ကိုပတ်တင်ပြီးတော့မိသားစုနဲ့ပြန်ရအောင်ဆက်သွေးပြီးတော့လုပ်မယ်ဆိုရင်တော့ဒါသူတို့မြန်မာနိုင်ငံကိုအမြန်ဆုံးပြန်ရအောင်နိုင်တယ်ပေါ့အဲ့ဒါကိုပြောချင်တယ်ခင်ဗျာအခုဆက်လက်ပြီးကမ္ဘာတဝန်းကအမျိုးသမီးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းတင်ဆက်ပေးသွားပါဦးမယ်ဒီတစ်ပတ်မှာတော့ AI ဆက်ရုပ်တွေနဲ့ပေါင်းစပ်ပြီးအမှုပညာလက်ရာပကြီကားတွေဖန်တီးတင်ဆက်ခဲ့တဲ့ပကြီဆီယာမတယောက်အကြောင်းကိုပြောပြပေးမှာပါ AI သုတေသနပညာရှင်နဲ့ပကြီဆီယာမစူဝမ်ချွန်ရဲ့ပကြီနဲ့ဉာဏ်ရည်တုနီးပညာ AI တို့ပေါင်းစပ်ဖန်တီးထားတဲ့အမှုပညာလက်ရာပကြီကားချက်တွေကိုလန်ဒန်မှာရှိတဲ့ပြာခန်းတစ်ခုမှာဒီလအစောပိုင်းကဖွင့်လှစ်ပြသခဲ့တာပါအနုပညာလောကမှာရှားပါတဲ့လက်ရရှိသူဖြစ်တဲ့ချွန်ဟာမက်ဆာချူးဆက်နည်းပညာတက္ကသိုလ်ရဲ့မီဒီယာပိုင်းဆိုင်ရာသုတေသနပညာရှင်ဖြစ်ခဲ့တဲ့သူပါ What that intersection means for me is to ကျွန်မနုပညာနည်းပညာဖြစ်တဲ့ဉာဏ်ရည်တုနည်းပညာဆက်ရုပ်နယ်ပယ်မှာလှုပ်လှုပ်နေတာအခုဆို15နှစ်လောက်ရှိနေပါပြီလူလက်ရဲ့စိတ်ကဲဖြစ်စဉ်မှုနဲ့နည်းပညာမျိုးမျိုးကိုပေါင်းစပ်ပြီးအမှုပညာဖန်တီးမှုကိုချဲ့ထွင်နိုင်မှုတကယ်ကိုစိတ်ဝင်စားပါတယ်။ကျမတို့ဟာပုံဆွဲခြင်းလုပ်ငန်းလို့ခေါ်ဆိုတဲ့လူဆက်ပေါင်းစုံပေါင်းစပ်နေတဲ့ project တစ်ခုကိုတည်ထွင်လှုပ်ဆောင်နေရပါ။အဲဒီမှာအယုံကျော်ခွင့်ရစနစ်တွေ၊ကွန်ပျူတာပုံရိပ်ပုံဖော်မှုတွေ၊ AI ဉာဏ်ပညာတွေကိုဆက်ဆက်ပြီးဖန်တီးမှုအသစ်တွေကိုတိုးချဲ့လှုပ်ဆောင်မှုရည်ရွယ်ချက်ဖြစ်ပါတယ်။ကနေဒါဆက်ချွန်ဟာဟောင်ကောင်မှာမွေးဖွားခဲ့ပြီးအော်ပရာတချင်းဆိုတဲ့ဖခင်နဲ့ကွန်ပျူတာပရိုဂရမ်ရေးဆွဲသူမိခင်တို့ကတွန်းတွန်းမှကြီးပြင်းစေခဲ့တာဖြစ်ပါတယ်အခုခါမှာတော့ဆူဝမ်ချွန်ဟာကွန်ပျူတာအမြင်နည်းပညာနဲ့အသိမှတ်ပြုထားတဲ့ပုံရိပ်လှုပ်ရှားမှုတွေရယူဖို့ဒီဇိုင်းထုတ်တိဆောက်ထားတဲ့ဆက်ရုပ်မျိုးမျိုးနဲ့တွဲဖက်လှုပ်ဆောင်နေပြီဖြစ်ပါတယ်တောက်လို့တို့ကောက်ခေါ်ဆိုတဲ့ရေးဆွဲခြင်းလုပ်ငန်းမျိုးဆက်အဖွဲ့ဆက်ရုပ်တွေဟာပကြီဆရာရေးဆွဲတဲ့လက်ဟန်ယူဆတွေတိုင်းအတူယူပြီးတပြိုင်နက်တည်းလိုက်ပြီးရေးဆွဲနိုင်တဲ့နည်းပညာမျိုးဆက်ရုပ်တွေဖြစ်ပါတယ် The first generation in 2015I think the robotic form of it is အခုလိုပေါင်းစပ်အနုပညာတွေကိုဖန်တီးနိုင်မှုအတွက်ကျမတို့ဒီလိုပုံစံဒီဇိုင်းတွေကိုထုတ်လုပ်ထားတာဖြစ်ပါတယ်။ပထမမျိုးဆက်ဆက်ရုပ်ကို2015ခုနှစ်မှာစတင်တည်ဆောက်ခဲ့ပါတယ်။ဆက်ရုပ်ပုံစံနဲ့သူ့ဒီဇိုင်းပုံစံကအရင်ကိုထူးခြားတယ်လို့ထင်ပါတယ်။ဒါကိုချင်းကပ်ဖို့နည်းလမ်းတွေအများကြီးလည်းရှိပါတယ်။ဒီလိုပုံစံမျိုးစုံကနေပေါင်းစပ်ပြီးကိုယ်ပိုင်လက်ရာဖြစ်အောင်ဖန်တီးရတာကတကယ်ကိုစိတ်လုံရှားစရာကောင်းတဲ့အစိတ်ပိုင်းတစ်ခုပါ။ပကြီဆီယမချွန်ရဲ့နောက်ထပ်ပြသမဲ့ပြပွဲတစ်ကိုချိတ်ဆက်နေတဲ့ဟန်မူယာများလို့အမည်ပေးထားပြီးလန်ဒန်မြို့မေဖဲယားရက်မှာရှိတဲ့ခေတ်ပြိုင်နုပညာပြပွဲခမကြီးမှာတင်ဆက်ပြသသွားမှာဖြစ်တယ်လို့သိရပါဗျ။အခုတင်ဆက်ပေးခဲ့တဲ့နိုင်ငံအရေးရက်ကမတူညီကြတဲ့မျိုးသမီးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစိတ်ဝင်စားကြမယ်လို့မျှော်လင့်မိပါဗျ။နောက်တစ်ပတ်တွင်မှလည်းဆောင်မြော်အားပေးကြပါဦးရှင်။အားလုံးကိုကျေးဇူးတင်ပါတယ်။